အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel လေးကနေပြီးတော့ပြန်လည်ကြိုဆိုပါရစေအခုဒီနေ့တင်ပြပေးမှာကတော့ဆက်လက်တင်ပြပေးမယ့်အကြောင်းအရာကတော့ကျွန်တော်တို့ရဲ့ AutoCAD 2D-3D beginner course သင်ခန်းစာများရဲ့ section 10ပဲဖြစ်ပါတယ် section 1 to 9ကိုတော့ကျွန်တော်တို့တင်ပြခဲ့ပြီးဖြစ်ပါတယ်မတိရသေးသူများသွားရောက်ကြည့်ရှုဖို့အတွက်ကျွန်တော်ဖိတ်ခေါ်လိုပါတယ်ကျွန်တော်ရဲ့ YouTube channel လေးမှာသွားရောက်ကြည့်ရှုနိုင်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကဒီ beginner course ကဆိုလို့ရှိရင် AutoCAD ကိုခုမှစတင်လေ့လာတဲ့ညီငယ်ညီမငယ်များဟောဗောနော်လေ့လာနေတဲ့မိတ်ဆွေတငယ်ချင်းများအတွက်ထောက်ကူဖြစ်စေဖို့အတွက်ထောက်ကူဖြစ်စေမယ်သင်ခန်းစာ course လေးတစ်ခုဖြစ်ပါတယ်အဲတော့ကျွန်တော်တို့ရဲ့ AutoCAD 2D-3D beginner course ကဆိုရင်အခုဆိုရင်တော့ section 10ကိုရောက်ရှိလာပါပြီနော်အဲ့တော့ section 10မှာကျွန်တော်တို့ဆက်ပြီးတော့ command တွေဆက်ပြီးတော့လေ့လာကြမယ်ဆက်ပြီးတော့မလေ့လာကြခင်မှာကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင် subscribe လေးလုပ်ပေးခဲ့ဖို့အတွက်ဖိတ်ခေါ်လိုပါတယ်ခင်ဗျာဗီဒီယိုတစ်တင်တိုင်းမှာလည်း notification ရယူဖို့အတွက် subscribe ပေးကခေါင်းလောင်းလေးကိုနှိပ်ထားဖို့လည်းမမေ့ပါနဲ့ခင်ဗျာအဲ့တော့ကျွန်တော်ရဲ့ channel လေးမှာ AutoCAD 2D-3D beginner course အပြင် AutoCAD 2D-3D tutorial များကိုလည်းအလင်းသင်သလိုတင်ပြပေးနေပြီဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ဒီနေ့ပထမဆုံးလေ့လာမယ့် command ကတော့ failure ပါ section 10ရဲ့ပထမဆုံးလေ့လာမယ့် command က failure ကိုဘယ်မှာသုံးလဲမလို့သုံးမလဲဆိုတာကိုကျွန်တော်ဆက်ပြီးတော့ကြည့်ကြမယ်။ failure ဆိုတာကကျွန်တော် object နှစ်ခုကိုကျွန်တော် radius တန်ဖိုးပေးပြီးတော့အဝန်းဝိုင်းပုံစံလုပ်ချင်တဲ့နေရာမှာသုံးပါတယ်။ဥပမာအားဖြင့်ကျွန်တော်တို့ line လေးဆွဲလိုက်မယ်ပေါ့ဗျာ။ line 9 feet 5 feet enter 9 feet ရှိတဲ့မြင်းလေးကိုဆွဲလိုက်မယ်။ဆက်ပြီးတော့ဆွဲမယ်။ဒီကောင်တော့မတီးပဲနဲ့ဆွဲတာပဲလေဗျာ rectangle လေးဆွဲမယ်ရှင်းပြဖို့အတွက် triangle လေးဆွဲလိုက်မယ် okay အဲဆို failure ဆိုတာကကျွန်တော်တို့ပထမဆုံးအနေနဲ့ပြောရမှာဆိုလို့ရှင်တော့ဒီနှစ်ချောင်းပါဒီမြင်းချောင်းနှစ်ခုကမဆက်ဘူးပေါ့နော်ဆက်ချင်တယ်ဆိုလို့ရှင်လည်းတုံးလို့ရပါတယ်အဲ့တော့ကျွန်တော်ရန်တာကိုရပြပေးမယ် failure က keyboard ကနေပြီးတော့shortcut ရိုက်မယ်ဆိုရင်တော့ command က F ပါ F ကိုရိုက်လိုက်မယ်ဆိုတော့ F enter ဆိုလို့ရှိရင်တော့ failure ဖြစ်တယ်ပေါ့နော် okay escape နဲ့ပြန်ထွက်လိုက်မယ်ကျွန်တော်တို့က pan တွေကသွားမယ်ဆိုလို့ရှိရင်လည်းဒီမှာ panel ထဲမှာ ribbon bar ထဲမှာ panel ထဲမှာဆိုလို့ရှိရင်ဒီမှာ failure ဆိုတာရှိပါတယ်နော် failure ကိုနှိပ်လိုက်မယ် command ခေါ်လိုက်မယ်ခေါ်ပြီးတဲ့အခါကျလို့ရှိရင်ကျွန်တော်တို့ဆက်မယ်ဆိုလို့ရှိရင် select ပေးမယ် set မဲ့နှစ်ကောင် select ပေးမယ်ဒီကောင်ကradius တန်ဖိုးဝင်နေတယ် radius တန်ဖိုးမဝင်ဘဲနဲ့တစ်ဖြောင်းနဲ့တွားကျင်နေဆိုလို့ရှိရင်ဘယ်လိုလုပ်မလဲအဲဆိုလို့ရှိရင် failure ဒီမှာradius ရှိမယ် radius ကိုပြောင်းပေးမယ်ဒီမှာတပေဝင်နေလို့ radius တန်ဖိုးကို0ပေးလိုက်မယ်0 enter အဲကြလို့ရှိရင်ကျွန်တော် select ပေးမယ်ဒါဆိုရင်နှစ်ခုကမြင်းချောင်းနှစ်ခုကဆက်သွားပြီပေါ့နော်ဒါဆိုရင်မြင်းချောင်းနေမဆက်တဲ့ဟာတွေကိုဆက်ဖို့အတွက်သုံးမယ်ဒီနေရာမှာသုံးလို့ရတယ် radius တန်ဖိုးထည့်ပြီးတော့ကိုယ်ဆက်လို့လည်းရတယ်ပေါ့နော်နောက်က radius တန်ဖိုးတက်ပေးတာဆိုလို့ရှိရင်ဒါဒီလိုလေးအကွေးလေးဖြစ်သွားမှာပေါ့နော် okay နောက်တစ်ခုကကျွန်တော်တို့ failure ကို radius တန်ဖိုးနဲ့꿰မယ်အဲ failure ကိုပြောင်းဝင်မယ်ဒါ radius တန်ဖိုးမှာအားရိုက်လည်းရတယ် radius ကိုဒီမှာ click ထောက်လိုက်လည်းရတယ် let's ထောက်လိုက်မယ် radius တန်ဖိုးဘယ်လောက်ထည့်မလဲမှာဖြစ်တပေပဲထားပါတော့ကျွန်တော်တပေ radius နဲ့꿰လိုက်မယ်ပေါ့ failure လုပ်လိုက်မယ် enter အဲဆိုရင်ကျွန်တော်တို့ failure လုပ်မယ်နှစ်ကောင်ကို select လုပ်ပေးလိုက်ဟုတ်ပြီဟိုမှာနောက်တစ်ခုဒါတစ်ခုတည်းလောက်တာပေါ့နော်ကျွန်တော် multi ပဲတစ်ခါတန်းလုပ်ချင်တယ်ဒါတွေအကုန်လုံးတန်းလုပ်ချင်တယ်ဆိုလို့ရှိရင်အဲ့တော့ failure ကိုပြန်ခေါ်မယ် radius တန်ဖိုးတပေဆိုလို့ရှိရင်ဒီမှာရိုက်ပြီးရှိပြီးသားဆိုလို့ရှိရင်ကျွန်တော် enter ရိုက်ရုံပဲတပေ multi ပဲသွားမယ်ပေါ့နော် multi ပဲဆိုလို့ရှိရင် enter လိုက်ရိုက်လို့ရတော့ဒီမှာ click ထောက်မယ်နော်အဲ့ကြလို့ရှိရင်ကိုလုံးမယ်ဒီ angle လေးကိုလုံးမယ်ဆိုလို့ရှိရင်ဒီကောင်ကို select မှတ်ဒီကောင်ကို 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 select မှတ် okay ဒီမှာလည်းဒီလားတူပဲဒီကောင်ကို select မှတ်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 ဒါဆိုလို့ရှိရင်ကျွန်တော်တို့ကြိုက်တဲ့ radius တန်ဖိုးနဲ့ failure လည်းလုပ်လို့ရတယ်လို့ failure 0ကနေပြီးတော့ကြိုက်တဲ့လောက် radius နဲ့လုပ်လို့ရတယ်လို့တော့ဒီဘယ်
လို geometry ပဲဖြစ်ဖြစ်ကျွန်တော်တို့ကဆက်လို့ရမယ်ပေါ့နော် failure နဲ့ဆက်လို့ရမယ် okay အဲ့ဆိုရင်နားလည်မယ်လို့မျှော်လင့်နေနောက်တစ်ခုကကျတော့ကျွန်တော်တို့ failure ကိုဘယ်နဲ့လို့နေရာမှာသုံးမလဲ failure ကို polyline ပေါ့နော်တစ်ဆက်တည်းရှိတဲ့ polyline အကြောင်းကိုကျွန်တော်သင်ခဲ့ပြီးပါပြီ polyline တွေကိုလည်းကျွန်တော်တို့တစ်ခါတည်းဆက်လို့ရမယ်ဥပမာပြ polyline ဆွဲလိုက်မယ် polyline နော် polyline ဆွဲလိုက်မယ် polyline ပေါ့နော်ထားပါတော့နော်ကျွန်တော် polyline ဆိုတာတစ်ဆက်တည်းရှိတဲ့မြင်းတစ်ခုကျွန်တော်တို့ဆွဲလိုက်ပြီပေါ့နော် okay မှာနော်ဆက်လက်ပေးလိုက်လို့ရှိရင်အကုန်လုံး highlight ဖြစ်သွားတာဒါတစ်ဆက်တည်းဖြစ်နေpolyline ဆွဲပြီဆို polyline တွေကိုလည်းကျွန်တော်တို့ကဒီ angle တောင်ကျိုးတွေအကုန်လုံးအဲ့လိုဝေးလေးဖြစ်မယ်ပေါ့နော် radius ကိုလိုချင်တဲ့တန်ဖိုး radius တစ်ခုခုနဲ့ကျွန်တော်တို့ failure လောက်လိုက်မယ်ပေါ့အဲ့ဆိုလောက်ကြည့်မယ် failure နော် radius တန်ဖိုးထည့်မယ်မတပေးလားတပေးဆိုလို့ရှိရင်လည်းတပေးပေါ့နှစ်ပေးဖြစ်သွားပြီဆိုလို့ရှိရင်လည်းနှစ်ပေးပေါ့ဒါကြိုက်တယ်လို့ကိုယ့်ရဲ့ radius ကိုချိုးမဲ့ option ပေါ်မှာပဲမူတည်ရဲအဲ့တော့ကျွန်တော်ဒီမှာတပေးပဲချိုးလိုက်မယ်ချိုးပြီးရတဲ့ကျွန်တော်တို့က polyline လောက်မှာဆိုတော့ကျွန်တော် polyline ကိုတွားလိုက်မယ် polyline ကို click ထောက်လိုက်မယ်ပြီးရိုက်လည်းရတယ်အကြရင်ကျွန်တော်တို့ကဒီကောင်ကိုဆက်လက်ပေးလိုက်တာ ਨੇ မနော်ဆက်လက်ပေးပြီးတော့ highlight click ထောက်လိုက်တာ ਨੇ အကုန်လုံးကဒီမှာတပေး radius ရှိတယ်တပေး radius ရှိတယ် failure လေးတွေအကုန်လုံးတောက်လျှောက်ဖြစ်ကုန်တယ်ပေါ့နော်ဒီမှာကျွန်တော်တို့က line တွေဘောနော် rectangle တွေဘာညာ polyline မဟုတ်တဲ့အရာဝတ္ထုပစ္စည်းတွေကြတော့ကျွန်တော် multiple နဲ့ slab ပေးပြီးတော့လုပ်လို့ရတယ်လို့ polyline မှာကျွန်တော်တခါတည်း polyline ကိုဝင်ပြီးတော့ failure လုပ်လိုက်လို့ရတယ်မှာ okay အဲ့ဆိုရင် failure မှာဘာရှိအောင်မလဲနော် failure မှာတော့တွေ့တူဘာမှမရှိပါဘူးဒီလောက်ဆိုရင်ကျွန်တော်တို့ top ပုံတော်တော်များများကိုကျွန်တော်တို့ထပ်ပြီးဆက်ပြီးတော့ဆွဲလို့ရပြီပေါ့နော် failure ကိုနားလည်မယ်လို့ failure ကိုနားလည်မယ်လို့ပြောလင်ပါတယ်အဲ့တော့နောက်တဲ့သင်ခန်းစာခေါင်းစဉ်တစ်ခုအနေနဲ့ကတော့ကျွန်တော် ellipse ကိုဆွဲပြခြင်းနဲ့တစ်ဆက်တည်း ellipse ဆိုတာကဒီမှာကျွန်တော်တို့ဒီမှာ ribbon bar ထဲမှာပဲကျွန်တော်တို့ ellipse ပုံစံလေးပေါ့နော်ဒီမှာ ellipse ရှိမယ်ပေါ့ ellipse မှာကျွန်တော်3ခုရှိမယ်ဆွဲလို့ရတဲ့နေ3စီးရှိမယ် center နော် center ဆိုလို့ရှိရင်ဒီမှာသူ့ရဲ့ rectangle လေးတွေလည်းပေးထားတယ်နော် first click second click နော် center ဒီမှာ axis end နော်ဒီမှာ ellipse up အဲ့ဆိုလို့ရှိရင်ကျွန်တော်တို့ ellipse ကိုဆွဲကြည့်မယ် ellipse ဆိုတော့ဘဲဥပုံပေါ့နော်ဘဲဥပုံဆွဲကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကပထမဆုံးတစ်ခုနဲ့ center နဲ့ဆွဲကြည့်မယ်နောက်ဒီမှာ comment မှာလည်းရေးထားတယ်ခိုင်းထားတယ် specify center of ellipse ellipse ရဲ့ center ကိုတစ်ခုသတ်မှတ်လိုက်မယ်နောက် end point ကို specify end point နော် end point ကဒီမှာကျွန်တော်တို့ဒီမှာ click ထောက်လို့ရတယ်လို့ကျွန်တော်တို့ direction ပေးပြီးတော့ကိုလိုချင်တဲ့ဘက်ကို direction ပေးပြီးတော့ distance တန်ဖိုးထည့်လိုက်ရမှာဥပမာပြ9ပေပေါ့နော်9ပေ5 feet enterနော်ဒါပြီးပါပြီနော်ဒါ x axis ကပြောင်းလဲမှု y axis ကပြောင်းလဲမှုမရှိတော့ဘူးဒါ y axis ပြီးရင် x axis သွားမယ် x axis ကို direction ပေးမယ်ပေးပြီးတာ ਨੇ မကလစ်ချလို့ရသလိုကျွန်တော် distance တန်ဖိုးထည့်လိုက်ရတယ်ပေါ့9ပေဒီလိုလေးလာပေါ့နော်9ပေ10ပေဆိုလို့ရှိရင်10ပေ enter ဒါဆိုဒီလိုဖြစ်သွားပြီ okay နောက်တစ်ခုထပ်ဆွဲကြည့်နောက်တစ်မျိုးထပ်ဆွဲကြည့်မယ် center ဒီကောင်ကိုကျွန်တော်10ပေလောက်ထားလိုက်မယ် y ဝင်ရိုး10ပေ enter okay အဲ့တော့ x ပင်ရိုးကိုကျွန်တော်ဘာထားခြင်းလဲဘယ်လောက်ထားခြင်းလဲပေါ့ဒီလိုပုံစံမျိုးဆိုလို့ရှင်လဲမှာဖြစ်ဟာပဲ enter ဒါကြိုက်တယ်လို့လုပ်လို့ရတယ်ပေါ့နော်ပြီးပါလို့ရှင် select ပေးပြီးတော့ကျွန်တော်တို့ select ပေးပြီးတော့ကြိုက်တယ်လို့လည်းပြင်လို့ရတယ်ပေါ့နော်ကိုယ် option တိုင်းပဲဒါကတော့ပဲ object ဆိုကျွန်တော်တို့ဒါ highlight ပေးပြီးတော့ပြင်လို့ရတယ်ပေါ့နော်ဒါဆိုရင် ellipse ကိုဘယ်လိုဆွဲလို့ရတယ်ဆိုတာကိုနားလည်မယ်ထင်တယ်နောက်တစ်မျိုးထပ်ဆွဲကြည့်မယ် axis ဒီကောင်ကကျတော့ first click နဲ့ second click ကကျွန်တော်တို့ axis ကိုရွေးချယ်ပေးရတယ်ကျွန်တော်တို့ဆွဲမဲ့ axis ပေါ့နော်အဲ့တော့ axis ဒီလို axis ကိုရွေးလိုက်မယ်ရွေးပြီးပါရင်ကျွန်တော်တို့ဒီမှာ axis ကပြောင်းလဲမှုမရှိတော့ဘူးကျွန်တော်တို့ဒီမှာ y ဒီ highlight ဖြစ်နေတဲ့အဝိုင်းအောင် distance ကိုပဲကျွန်တော်တို့ထိုက်ကြိုက်ထည့်ရုံပဲပေါ့နော်10ပဲဆို10ပဲပေါ့ okay နော်ကြိုက်တယ်လို့ဆွဲလို့ရမယ်နော်ဒါ auto ဖွင့်ပြီးတော့ auto ဖွင့်ထားလို့ဆွဲဖွင့်ထားတဲ့အတွက်ကြောင့်မလို့ horizontal particle တန်တန်းဖြစ်နေတယ်ကျွန်တော်ဆောင်းဆောင်းလေးဆွဲခြင်းလဲဆိုလို့ရှင်လဲ auto ကိုပိတ်လိုက်ပိတ်ပြီးတော့လို့ရှင် ellipse okay အဲ့တော့ ellipse ကဒီလောက်ဆွဲလို့ရှင်တော်တော်လေးကိုသုံးဝင်နေပါပြီအဲ့တော့ဆွဲတက်လိုက်မယ်လို့ပြောလဲပါတယ်နော် elliptical arcs ကလည်းဒီတိုင်းပါပဲကျွန်တော် click နှစ်ခုချပြီးတော့ကျွန်တော်တို့ကဆွဲခြင်းဖြစ်တယ်
distance တန်ဖိုးတွေကတော့ကိုကြိုက်တယ်လို့ပေးလို့ရပါတယ်ကိုကြိုက်တယ်လို့ပေးလို့ရတယ် elliptic ဒါ arc ကျန်တာပေါ့နော် okay နားမလည်တာများရှိရင်ကျွန်တော်ရဲ့ YouTube channel ရဲ့ comment box ထဲမှာလာရောက်မေးမြန်းနိုင်ပါတယ်အဲ့တော့ကျွန်တော်နောက်တစ်ခုပေါ့နော် elliptic ကတော့ရပါပြီ elliptic failure ရပါပြီဆိုလို့ရှိရင်ကျွန်တော်တို့ကrotate ကိုကျွန်တော်ဆက်ပြီးတော့ class စာရဲပြောပြလိုက်မယ် rotate ဆိုတာလည်းအကြောင်းတို့ပစ္စည်းတွေကိုလှည့်တယ်ပေါ့နော် okay ကျွန်တော်ဖြတ်လိုက်မယ်ဟုတ်ပြီအဲ့ကျွန်တော် line ပဲဖြစ်ဖြစ်နော် line ဒီတစ် line ပဲဖြစ်ဖြစ် rotating ပဲဖြစ်ဖြစ်အဲ့ဒါတွေကို rotate လုပ်ခြင်းတဲ့အခါမှာတုံးတယ် rotate ရဲ့ command ကRO enter နှိပ်ပြီးတော့လုပ်လို့ရတယ်လို့ကျွန်တော် panel box ကယူမယ် ribbon bar တွေယူမယ်ဆိုလို့ရှိရင် rotate ဒီမှာ rotate ပုံစံမျိုးလေးပေါ့နော်အဲ့ဒါလေးကိုလေးထောက်လိုက်မယ်နောက်ပိုင်း slap ပေးမယ် slap ပေးပြီးရတဲ့ base point ကိုဆက်တဲ့နေရာမှာကင်မယ်ကို level နေရာမှာ base point ကင်မယ်ဒီထိပ်က link ဆိုတော့ဒီထိပ်ကိုကင်မယ်ဒီ mid point ကင်မယ်ဆိုလို့ရှိရင်လည်း mid point ကနေပြီးတော့ပေးမယ်ပေါ့နော် okay အဲ့ဒါဆိုကျွန်တော် mid point ကင်မယ်ပဲထားတော့ mid point ကင်မယ်ကျွန်တော် auto ဖွင့်ထားတဲ့အတွက်ကြောင့်မလို့ auto ဖွင့်ထားတဲ့အတွက်ကြောင့်မလို့သူက90 degree တွေပဲပြနေတယ်ဒါ90 degree ဆိုရင်တော့လွယ်တယ်ပေါ့နော်ကျွန်တော်ဘာမှလုပ်ချင်မလို့တော့90 degree လဲမယ်ပဲ90 degree ပြောင်းလိုက်ပြောင်းရိုက်ထည့်စရာမလိုကဏ္ဍရိုက်ထည့်စရာမလိုကျွန်တော်တို့ကစားကိုကစားပြီးတော့ click ထောက်လိုက်တာနဲ့ရမယ်ပေါ့နော် auto ဖွင့်ထားတဲ့အတွက်ကြောင့်မလို့ okay အဲဆိုကျွန်တော်တို့က90 degree မဟုတ်ဘူး channel degree ရေအတိုင်းဆောက်မယ်ဆိုလို့ရှိရင်တော့ rotate နော် select enter နော်မကြိုက်တယ်လို့လဲလို့ရတယ်ဒါတူရဲ့ mid point ကနေပြီးတော့ဟိုပြုတ်ပြီးတော့လဲနေပေါ့နော် okay အဲကျွန်တော်တို့30 degree လဲကြည့်အောင်30 degree enter 30ဒီလိုလဲသွားတယ် okay ကျွန်တော်တို့30 mobile number အဖြစ် undo ပြန်လုပ်လိုက်မယ်နော် -30 ဆိုလို့ရှိရင်သူကဒီလိုပြောင်းပြန်လဲသွားမယ်ပေါ့နော်ဒါကတော့အတဲဆိုရင် plus သူတွေကပြောင်းပြန်လဲခြင်းတော့ကိုက minus ထည့်လိုက်ပေါ့အရင်မှတ်သားစရာဟိုကလွတ်ချက်နေကြမလို့ပါဘူး okay အဲ့တော့ကျွန်တော်တို့ rotate inner -30 နော် -30 လဲမယ်အကစားချက်တို့ထားလို့ရတယ်-30 enter အဲဆိုရင်ခုနကလိုပြောင်းပြန်လဲသွားပြီဒီလိုမျိုးပဲဘယ်လို object ပဲဖြစ်စေ line ပဲဖြစ်စေနော် rectangle ပဲဖြစ်စေကျန်တဲ့ object တွေပဲဖြစ်စေပေါ့နော်ချက်တိုက်ချက်တို့ခြိုက်တဲ့ object ဖြစ်နေပြီစေကျွန်တော်ဆက်လက်ပေးပြီးတော့ rotate base point ချက်တဲ့နေရာမှာကန်ပြီးသွားတာနဲ့ကျွန်တော်တို့ကြိုက်တယ်လို့လှည့်လို့ရမှာပေါ့နော်ကဏ္ဍ keyboard ကနေပြီးတော့ degree တွေရိုက်ထည့်ပြီးတော့လှည့်လို့ရမယ် minus plus ပေါ့နော် clockwise ဆိုလို့ရှိရင် plus counterclockwise ဆိုလို့ရှိရင် minus ထည့်ပြီးတော့ကျွန်တော်တို့ကကြိုက်တယ်လို့ဆောင်းလိုက်ရုံပါပဲ okay နောက်တစ်ခါမှာကျွန်တော်တို့ 3D ဘိုင်းရောက်တဲ့အခါမှာ 3D rotate ဆိုတာလည်းရှိပါသေးတယ်ဒါကတော့ 2D တွေနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြနေခြင်းဖြစ်ပါတယ်အဲ့တော့အားလုံးပဲကျွန်တော်ဒီနေ့တင်ပြပေးတဲ့ command တွေဖြစ်တဲ့ fillet ellipse rotate အဲ့ဒါတွေကိုနားလည်နိုင်မယ်လို့ညွှန်လိုက်ပါတယ်တခုခုအထောက်အကူဖြစ်စေမယ်လို့လည်းယုံကြည်ပါတယ်အဲ့အတွက်ကြောင့်မလို့machine နာများရှိရင်ကျွန်တော် comment box မှာလာရောက်မေးမြန်းနိုင်ပါတယ်ခင်ဗျာကျွန်တော် channel လေးကို subscribe လုပ်ဖို့လည်းမမေ့ပါနဲ့ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ဆက်ပြီးတော့တွေ့ကြမယ်